ကလေးချောင်းတစ်ဖက်နဲ့ဆိုတော့လေးချောဟိုရိုက်ခွင်းဆိုရင်သူတော်တော်လိုက်ခဲတယ်ဟုတ်မလိုက်ဖြစ်ဘူးပေါ့နော်ဟုတ်ချောင်းကိုပဲသူကဥစားပေးတယ်ပညာရေးကိုသူကပို့ပြီးတော့ဥစားပေးပါတယ်ဟုတ်ဒါတော့သူ့ဝါသနာပေါ်ပဲမူတည်ပါတယ်ချောကတော့ဟိုဟိုအဲ့လိုသူတော့သူအတင်းချက်ကြီးလဲလောက်ခိုင်းတာလည်းမရှိဘူးသူကသူဟိုသူကန်တရားပေါ့နော်ပါလာရင်တော့လောက်ပိုင်ကိုသူလည်းရလာမှာပေါ့လေဟုတ်ဟုတ်အဲနောက်ပြီးတော့ဟိုသူတစ်ခါတလေချောနဲ့ဟိုတချင်းလေးပါလေးဆိုပေးပြတယ်တလောက်ပါပဲဟုတ်အဝေးကြရဲဆိုတာကျော်စစ်ကစစ်ကုံမုံတွေတိုက်ခဲ့တီကရိုက်တော့လေယူနီဖောင်းလေးနဲ့လိုက်ချင်တော့ဝေးချရတာပါဝေးချရဆိုရင်လမ်းလျှောက်တာပါလမ်းလျှောက်ပြီးအစားလေးပုံမှန်စားတာထက်နည်းနည်းလေးလျှော်စားလိုက်တယ်တလောက်ပါပဲဟုတ်တော်တော့ကြရဲ10ပေါင်ကျော်15ပေါင်လေးပါတော့ကြရဲလူပဲကိုလောက်တဲ့အမှုပညာပေါ်မှာကာရက်တာနဲ့ light ဖန်ကြီးအောင်ကျော်လောက်တဲ့ကျန်တာတော့ကျော်ဟိုဝစားစီရင်မှုပိုင်းကတော့ကိုနဲ့ light ဖတ်တဲ့ဝစားလောက်ပဲဝေးဖြစ်ပါတယ်ဟုတ်